Ataka take KG Dama, not angry job with Pico, yeah? Salabi, not a little Suyashire. Ataka told Mudo, but a madam made the attack with Pico, right? Salabi, not a little Suyashire. Ataka Tima, but a madam down to my June the Dimama with Pico, right? Salabi, not a little Suyashire. Ataka Tima, Paramadan, Jangali, Moki, Linton, Pico, eh? Not a little Suyashire, Ataka Tima, Paramadan, Jandu, but we did it to Pico, eh? Salabi, not a little Suyashire. Ataka Toma, Judia and Jandu, but sound and Zin move Pico, eh? Salabi, not a little Suyashire. Ataka Tima, Judia and Jangali, Mount, Bone Tip to Pico, eh? Salabi, Uran and Outset the Tibia Mema, Pinsamasu Yashire, Amaka Sasin Yole, Dudia Dama, Mount Zingin to Pico, eh? Salabi, Uran and Outset Tibia Mema, Rosa Su Yashire, Ataka Toma, Paramadan Jandu, but you would demand with Pico, eh?
Salabi, Ulara Outset Jibama, Tatia Suya Shide, Alaka Guesas in Lama Jiba, Panamara, Changali, Mount Wato U Pico, Salabi, Ulara Outset Jibama, Dubia Suya Shide, Ataka Tom, Dubia Dama, Matasu Pico, Salabi, Ulara Outset Jibama, Patamasu Yashide, Amaka Sasin Yole, Dudia Dama, Sound Bezungo Pico, Sewa Kare Mari, don't you lemon calendariva, shall up Suchi Mubao? Kare Java Pila, no, Tiny Dao. Nimaro, to do the Java, General, a Jibian women on a lady who, Turu, Suyare, Gine, General, the Jacadeli, the hoop no Davivare, Turu, Suyare, Bajipo, Alga, Jacadeli, General Tavio, Susi, and Chimney Dara.
Okay, Sumya Chibi Baro, Samadomo, Jesus to Shibare. Daru Kilo, James, the young James is saying, no? You know the name why you will not play. Okay, Salabilo, Ulara Tasset, the Jibian Masu Yashi, Suchi University, Mepare. Isunago, Chimio Binata, Yomate, Okta, Ocho Yumu, Uyana, Peko Wargamia. Mularan testing the Jibian Magnet Suyashi, Amaka Septic, the Mama, Angel, who will pick up variation. Mularan testing. Take a Jibian Magnet Suyashi, Amaka Septic, the Max and Sandway will pick up variation. The Jibian Magnet Suyashi, Ataka Mulo, the Yara, Miki, Chamo, pick up variation. Mularan tested the Jibian Magnet Suyashi, Ataka Mulo, the Yara, Matoya, if you pick up variation.
နောက်ထပ်မူလာရန်ထက်စစ်ပကြီးပြိုင်ပွဲမှာနှစ်သိမ့်စုရရှိတဲ့အာလာကကွယ်ဆာစင်လမကြီးသရုပ်ထရံမှာမောင်လင်းဟန်ပြေကိုဖိတ်ခေါ်အပ်ပါတယ်ရှင်နောက်ထပ်မူလာရန်ထက်စစ်ပကြီးပြိုင်ပွဲမှာနှစ်သိမ့်စုရရှိတဲ့အာလာကကွယ်တုံးမကြီးတတိယရံမှာမောင်ဟန်လင်းထူကိုဖိတ်ခေါ်အပ်ပါတယ်ရှင်မူလာရန်အထက်စစ်ပကြီးပြိုင်ပွဲမှာနှစ်သိမ့်စုရရှိတဲ့အာလာကကွယ်တုံးမကြီးတတိယရံမှာမဇင်မမီချမ်းကိုဖိတ်ခေါ်အပ်ပါတယ်ရှင်မူလာရန်အထက်စစ်ပကြီးပြိုင်ပွဲမှာပြင်ဆင်အစုရရှိတဲ့အာထာကတဲ့မှုတော်တတိယရန်မှာမောင်မြတ်သူရကျော်ကိုဖိတ်ခေါ်ပါတယ်ရှင်နောက်ထပ်မူလာရန်အထက်စစ်ပကြီးပြိုင်ပွဲမှာသရုပ်ထရရှိတဲ့အာမာကကော့ပရာတတိယရန်မှာမပြည့်ပြည့်ဝင်းကိုဖိတ်ခေါ်ပါတယ်ရှင်မူလာရန်အထက်စစ်ပကြီးပြိုင်ပွဲမှာတတိယဆုရရှိတဲ့အာမာကဘူတဲ့တတိယရန်မှာမယုံမိမိမောင်ကိုဖိတ်ခေါ်အပ်ပါတယ်ရှင်မူလာရန်အဆင့်ပကြီးပြိုင်ပွဲမှာဒုတိယဆုရရှိတဲ့အာလာကကွယ်စာစင်လမကြီးသရုပ်ထရံမှာမအေဝကြီးကျော်ကိုဖိတ်ခေါ်အပ်ပါတယ်ရှင်မူလာရန်အထက်စစ်ပကြီးပြိုင်ပွဲမှာပထမဆုရရှိတဲ့အာမာကကော့ဟပရာတတိယရန်မှာမစနိုးထုံးကိုဖိတ်ခေါ်အပ်ပါတယ်ရှင်ဥက္ကရာကြီးမှာ group ပုံလေးရိုက်တဲ့ခါမှာဥက္ကရာကြီးကဒါလေးဝင်ပြီးတော့ရိုက်ပြလိုက်ပါနော်ဒီနေ့ကတဲ့ရလားဒီဘက်ကြည့်မယ်နော်ဒီဘက်ကြည့်မယ်ရိုက်ပါဆုများချီးမြှင့်ပေးပါတော့မြမတစ်ရက်ကွက်အချိုးရည်မှုဦးရနန်းအားကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာပညာရဏကမြက်မြက်ဦးတို့စင်ပေါ်တက်ဖို့ချိန်ကြပါပြီ
4 ယောက်4ယောက်ဆက်လက်ပြီးတော့အလဲတန်းအဆင့်ပကြီးပြိုင်ပွဲအတွက်ဆုများကိုချီးမြှင့်ပေးမှာဖြစ်ပါတယ်ဒီဆုများကိုချီးမြှင့်ပေးနိုင်တဲ့အတွက် Evergreen တောက်ရီသမဦးခင်စိုးကိုလေးစားစွာဖိတ်ခေါ်အပ်ပါတယ်ခင်ဗျာပကြီးပြိုင်ပွဲတွင်နှစ်သိမ့်ဆုရရှိသောအထကကွယ်ကိုတေစာပြစ်စမရန်အိမ်မှမောင်အောင်မျိုးဦးကိုဖိတ်ခေါ်အပ်ပါရှင်အလေရန်စင်ပကြီးပြိုင်ပွဲမှာနှစ်သိမ့်ဆုရရှိတဲ့အထကကွယ်ဘိုတေစာပြစ်စမရန်မှမောင်အောင်စင်ဖြိုးကိုဖိတ်ခေါ်အပ်ပါတယ်ရှင်နောက်ထပ်အလေရန်စင်ပကြီးပြိုင်ပွဲမှာနှစ်သိမ့်ဆုရရှိတဲ့အထကကွယ်ဒုံကနီပြစ်စမရန်မှာမတ်နှင်းသစင်ဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်နောက်ထပ်အလေရန်စင်ပကြီးပြိုင်ပွဲမှာနှစ်သိမ့်ဆုရရှိတဲ့အလကခွဲဒုံကနီစထမရန်မှာမောင်နေဝင်းဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်အလေရန်စင်ပကြီးပြိုင်ပွဲမှာနှစ်သိမ့်ဆုရရှိတဲ့အထက1မူရုံပြစ်စမရန်ဘီမှာမတ်ရတနာကိုဖိတ်ခေါ်အပ်ပါတယ်ရှင်အလေရန်စင်ပကြီးပြိုင်ပွဲမှာပြစ်စမဆုရရှိတဲ့အထက2မူရုံပြစ်စမရန်ခါဝေးမှာမတ်တပ်ဖူးတွေကိုဖိတ်ခေါ်အပ်ပါတယ်ရှင်အလေရန်စင်ပကြီးပြိုင်ပွဲမှာစရုပ်ထဆုရရှိတဲ့အထက2မူရုံစထမရန်အေမှာမတ်ကေစင်စောကိုဖိတ်ခေါ်အပ်ပါတယ်ရှင်အလေရန်စင်ပကြီးပြိုင်ပွဲမှာတတရားဆုရရှိတဲ့အထက1မူရုံပြစ်စမရန်ဘီမှာမတ်ရွှေရမင်းအေးကိုဖိတ်ခေါ်အပ်ပါတယ်ရှင်စင်ပကြီးပြိုင်ပွဲမှာဒုတိယဆုရရှိတဲ့အထက1မူရုံပြစ်စမရန်မှာမတ်မူနိုင်ဆန်ကိုဖိတ်ခေါ်အပ်ပါတယ်ရှင်အ
ပတိပြိုင်ပွဲမှာပထမဆုံးရရှိတဲ့အာထာကတင်မှုတော်ပစ္စမရန်မှာမောင်စင်ထူးလွင်ကိုဖိတ်ခေါ်အပ်ပါတယ်ရှင်呀，来。苏苗青女的老，听说过结束就会继续玩了，没有？再来没有？他但是不是两个嘛？苏苗青女个苏青明白是怎么吃饱的？一苏个今年那样的，嘛，自己毛个领导上面个安排了没有？ပကြီးပြိုင်ပွဲတွင်တသိဆိုရရှိသောအာလာကကွယ်ဒုံငနီသတ္တမရန်မှာမောင်မင်းချစ်ဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်အထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်နှစ်သိဆူရရှိသောအာထာကကွယ်ဘူတိဇတတမရန်ကမှမယွန်းစန္ဒီအောင်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်နှစ်သိဆူရရှိသောအာထာကသောမှုတော်နဝမရဲမှာမဆိုးစန္ဒီကျော်ကိုဖိတ်ခေါ်ပါတယ်ရှင်အထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်နှစ်သိဆူရရှိသောအာထာကကွယ်ဘူတေဇနဝမရဲအိမ်မှမောင်မြတ်မင်းသိန်းကိုဖိတ်ခေါ်ပါတယ်ရှင်အထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်နှစ်သိဆူရရှိသောအာထာကကွယ်ဘူတေဇနဝမရဲအိမ်မှမောင်မြတ်မင်းသိန်းကိုဖိတ်ခေါ်အပ်ပါတယ်ရှင်အထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်နှစ်သိဆူရရှိသောအာထာကနှင့်မှုတော်အထမရန်ကမှမောင်မဆွမ်းရည်မိုးထက်ကိုဖိတ်ခေါ်အပ်ပါတယ်ရှင်နှစ်သိဆူရရှိသောအာထာကနှင့်မှုတော်နဝမရန်ကမှ
မောင်ကျော်စင်ဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်ထက်တန်းစင်ပကြီးပြိုင်ပွဲတွင်နှစ်သိမ့်ဆူရရှိသောအာထာကတစ်မှုတော်အထမရန်ဒီမှမောင်မြင့်မြတ်အောင်ဖိတ်ခေါ်အပ်ပါတယ်ရှင်ထက်တန်းစင်ပကြီးပြိုင်ပွဲတွင်ပြင်စမဆူရရှိသောအာလကကွယ်ဒုံမနီတသမရန်မှမောင်ကောင်းဆက်အောင်ဖိတ်ခေါ်အပ်ပါတယ်ရှင်ထက်တန်းအဆင့်မကြီးပြိုင်ပွဲတွင်သရုပ်ထားဆူရရှိသောအာထာကတစ်မှုတော်အထမရန်စီမှမောင်နေလင်းဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်အထက်တန်းအဆင့်ပကြီးပြိုင်ပွဲတွင်တတရားဆူရရှိသောအာလကတင်မောဦးအထမရန်မှမောင်ဝင်းဝင်းထွန်းကိုဖိတ်ခေါ်အပ်ပါတယ်ရှင်ထက်တန်းစင်ပကြီးပြိုင်ပွဲတွင်ဒုတိယဆူရရှိသောအာထာကတစ်မှုတော်အထမရန်မှမဆုမြတ်နဒီဦးကိုဖိတ်ခေါ်အပ်ပါတယ်ရှင်အထက်တန်းစင်ပကြီးပြိုင်ပွဲတွင်ပထမဆူရရှိသောအာထာကကွယ်ဘုဒေဇတသမရန်ကာမမတ်ချောမွန်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ရတော့ရကြောက်ရှုရဆုမချင်းပေးပါတော့အိုင်ဂျီဘောကိုကျေးဇူးတူပဲတည်ရှိပါရခင်ဗျာကျွန်တော်တို့ဘန်းကန်ချင်းပါမယ်မတက်ရသေးတဲ့သူများစင်မောတက်လို့ရပါတယ်ရဟန္တာကအားလုံးတပီးလို့ဘန်းကန်ချင်းပါမယ်မြန်လေးစင်မောတက်ကြပါဟိုဆူယူရဲ့ကလေးတွေကဟိုစောင့်နေကြတယ်ဟုတ်ကဲ့ဆက်လက်ပြီးချင်းမြင့်မဲ့စုကတော့စစ်တူရင်ပြိုင်ပွဲမှာဆူရရှိသူများကိုစုချင်းချင်းပေးပဲစီစဉ်လို့ဖြစ်ပါတယ်ဒီစုကိုချင်းမြင့်ပေးနိုင်ရတဲ့ဘုလိုမျိုးနဲ့စစ်တူကြီးပွဲဝင်များမှာကျွန်တော်တို့ဒီစုကိုချင်းမြင့်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာဘုလိုမျိုးနဲ့စစ်တူကြီးပွဲဝင်များကိုဖိတ်ခေါ်ရပါတယ်ခင်ဗျာ
စစ်တူရဲ့ပြန်ပွဲသူများချင်းမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ယူတန်မှာဆူရရှိတဲ့စစ်တူရဲ့ပြန်ပွဲဝင်ကလေးများကိုစုချင်းမြင်ပြပါမယ်ပထမဦးဆုံးတတရာဆူရရှိတဲ့အထာကတက်စရုပ်ထဓမ္မမောင်ဇော်မင်းကိုဖိတ်ခေါ်ပါတယ်ခင်ဗျာဆက်လက်ပြီးယူဒန်စစ်ပြန်ပွဲမှာဒုတိယဆူရရှိတဲ့အထာကတက်မှာသရုပ်ထဓာန်ကျောင်းသားလေးမောင်ဝီရတက်လင်းကိုဖိတ်ခေါ်ပါတယ်ယူတန်ပြန်ပွဲမှာပထမဆူရရှိတဲ့အထာကတက်မှစရုပ်ထဓာန်ကျောင်းသားလေးမောင်အပ်ဘုံမော်ကိုဖိတ်ခေါ်ပါတယ်ဆက်လက်ပြီးတော့မိန်းကလေးစုကိုချင်းမှုဖြစ်ပါတယ်စစ်တူရဲ့ပြန်ပွဲမှာမိန်းကလေးစုကိုချင်းမှုဖြစ်ပါတယ်ပထမဆုံးတတရားစုရရှိတဲ့အထာကတက်မှစရုပ်ထဓာန်ကျောင်းသူမပလဲမြတ်ချေကိုဖိတ်ခေါ်ပါတယ်မိန်းကလေးပြန်ပွဲမှာဒုတိယဆူရရှိတဲ့အထာကတက်မှုတော့နဝမဓမ္မမနှင်းပွင့်မတီကိုဖိတ်ခေါ်ပါတယ်ဆက်လက်ပြီးမိန်းကလေးစစ်တူပြန်ပွဲမှာပထမဆူရရှိတဲ့အထာကတက်မှုတော့နဝမဓမ္မမနှင်းနှင်းတွေ့ကိုဖိတ်ခေါ်ပါတယ်ဆက်လက်ပြီးတော့ U16 စစ်တူရင်ပြန်ပွဲမှာဆူရရှိသူများကိုစုချင်းမှုပြပြစီစဉ်ဖြစ်ပါတယ်ပထမဆုံးပြင်စမဆူရရှိတဲ့အထာကနှစ်မှာစတမရန်ကျောင်းသားလေးမောင်မင်းမြတ်စိုးကိုဖိတ်ခေါ်ပါရခင်ဗျာဆက်လက်ပြီးဇောတာဆူရရှိတဲ့အထာကတက်မှုတော့အတ္တမဓမ္မမောင်စိုးပြည့်ကျော်ကိုဖိတ်ခေါ်ပါတယ်U16 စစ်တူရင်ပြန်ပွဲမှာတတရားဆူရရှိတဲ့အထာကတောင်းမှုတော့တတမရမမောင်အောင်ပြည့်ဦးကိုဖိတ်ခေါ်ပါတယ်ဆက်လက်ပြီးU16 စစ်တူရင်ပြန်ပွဲမှာဒုတိယဆူရရှိတဲ့အထာကခွဲပုတိစာအတ္တမဓမ္မမောင်ညံလင်းကိုဖိတ်ခေါ်ပါတယ်ဆက်လက်ပြီး U16 စစ်တူရင်ပြန်ပွဲမှာပထမဆူရရှိတဲ့
အထက်ကဖြစ်မှုတော့အတ္တမတမ်းမှာမောင်မျိုးမြင့်အောင်ကိုဖိတ်ခေါ်ပါတယ်ဗျာစုရသွားတဲ့စုကြည့်ပြသွားတဲ့စုရလာတဲ့တာလို့ပြီးတော့စုပေးပွဲပြီးမှဖြောပြရေးအစီအစဉ်ရှိပါတယ်နော်ဖြောပြရေးအစီအစဉ်လေးကြည့်ဖို့ဖိတ်ခေါ်ပါတယ်နော်သူများချင်းပြကတော့ဘလို့မျိုးနဲ့စစ်တီကိုဖွဲ့များကိုကျေးဇူးချွေးတရှိပါတယ်ခင်ဗျာစုပေးပွဲအခမ်းအနားလေးပြီးရင်ကျွန်တော်တို့ဖြောပြရေးအစီအစဉ်ရှိပါတယ်ခင်ဗျာဖြောပြရေးအစီအစဉ်လေးကြည့်ပြီးမှပြန်ကြပါလို့ပြတာရက်ခံပါရခင်ဗျာဆက်လက်ပြီးတော့ကြာပန်းစကားပြောပြန်ပွဲစုများချင်းမြင့်မဲ့စီစဉ်ပဲဖြစ်ပါတယ်ခင်ဗျာဒီစုကိုချင်းမြင့်နိုင်ရတဲ့မမိုးခိုင်ကိုဖိတ်ခေါ်ပါတယ်ခင်ဗျာကြာပန်းစကားပြောပြိုင်ပွဲအလဲတန်းအဆင့်မှာတတရားဆိုရရှိတော့အာထကတောင်မှုတော် Great စစ်မှမောင်တင်ဝင်းနိုင်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ကြာပန်းစကားပြောပြိုင်ပွဲအလဲတန်းအဆင့်တွင်ဒုတိယဆိုရရှိတော့အာထကတောင်မှုတော် Great အိမ်မှာမအေးနဒီအောင်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ကြာပန်းစကားပြောပြိုင်ပွဲအလဲတန်းအဆင့်တွင်ပထမဆုရရှိတော့အာထကတစ်မှုတော် Great စစ်မှမရှင်းလင်းနေကြည့်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ကြာပန်းစကားပြောပြိုင်ပွဲအထက်တန်းအဆင့်တွင်တတရားဆုရရှိတော့အာထကနှင့်မှုတော် Great 9မှာမနန္ဒာချုပ်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ကြာပန်းစကားပြောပြိုင်ပွဲအထက်တန်းအဆင့်တွင်ဒုတိယဆုရရှိတော့အာထကတစ်မှုတော် Great 9မှာမအေးတရဖူထုံးကိုဖိတ်ခေါ်အပ်ပါတယ်ရှင်
ကားပြောပြိုင်ပွဲအထက်တန်းအဆင့်တွင်ပထမဆုရရှိသောဒေါ်မိုးဘော်ဒါဆောင် Great တန်းမှမောင်မျိုးမင်းထိုက်ကိုဖိတ်ခေါ်အပ်ပါတယ်ရှင်ဆုများချင်းပေးပါတော့မမမိုးခံကိုကျေးဇူးတူရတရှိပါရခင်ဗျာခဏလေးပါကျွန်တော်တို့ဓမ္မနယ်တွေဝင်နေတာဖြစ်တဲ့အတွက်စုပေးပွဲအစီအစဉ်ကိုခဏလေးနားပါမယ်နော်ခဏလေးပါမယ်နော်ကျွန်တော်တို့မဟုတ်ဒီပါဝေပြီးရဲ့ချိန်ကြရင်ကျွန်တော်တို့ခဏလေးပြန်ပြီးတော့စပါမယ်ခင်ဗျာ
Okay ပါကျွန်တော်တို့အခုခဏလေးနားကြည့်ခြင်းတွင်မှာတို့ဖြောပြရေးအစီအစဉ်နဲ့ဖြောပြမှာဖြစ်ပါတယ်ဖြောပြရေးအစီအစဉ်ကတော့ကျွန်တော်တို့ကျွန်တော်တို့ဘယ်လိုလဲဆိုတော့မောင်စင်တူးတွင်အထာကတက်မှာစင်တူးလင်နောက်ထပ်အထာကတက်မှာမောင်ဖုံးကံပြေနောက်ထပ်အထာက3မှာမောင်စင်မျိုးတက်လို့ကတရောလက်တန်လေးနဲ့ကြော်ပြီးမှဖြစ်ပါတယ်ပထမဆုံးသူတို့ပြောပြမဲ့တချင်းနာမည်ကတော့မေတ္တာလို့အမည်ရတဲ့တချင်းပဲဖြစ်ပါတယ်ဒီချင်းကိုကိုအေးပိုင်မှနေပြီးတော့အားဖြည့်ဒီဆိုပြီးမှဖြစ်ပါတယ်ခင်ဗျာအားလုံးပဲလက်ကုပ်တီးပြီးတော့အားပေးကြရအောင်ခင်ဗျာသထုံးတဲ့တော့မြစ်ရှိသောကြာရဤကဘာမြေလောကလေးသတ္တဝါတွေကြာပါစေမြတ်တာဤလားစုကြောင်းပေါင်းစုချွေမြတ်တာသထုံးတဲ့တော့မြစ်ရှိသောကြာရဤကဘာမြေလောကတွေသတ္တဝါတွေကြံပါပါစေမြတ်တာဤလားစုတောင်းပေါင်းစုချွေအောင်မြပါစေအောင်ရမြပါစေကာယစိတ်ဒုက္ခဘုဟုပြောပြောတဲ့မြတ်တွေကျန်နိုင်အောင်ပြီးရောက်ကြစေသဗ္ဗေသတ္တဝိနိညာရိပြမစီတော်စုချွေတောင်းလို့အောင်ရောက်ရကြဝေသဗ္ဗေသတ္တဝိနိညာရိပြမစီတော်စုချွေတောင်းအောင်ရောက်ရကြဝေဘုရားဘိညာဘောင်းတို့ဘာဝိစီတော်စုချွေတောင်းလာလေတရားတွေဘွားများစေလာမတွေ့ဝိရိယပြားဝေတရားနဲ့အာတိတာဝေတရားတွေဘွားများစေလာမတွေ့ဝိရိယပြားဝေတရားနဲ့အာတိတာဝေယံတနာရှိဝေဘောပိနိုင်ရစီယံတနာရှိဝေဘောပိနိုင်ရစီဇောတိကဘုံတို့အသွေးပေါ်ကျွေဝါရီမြတ်တာသကြောအနန္တောပရာချွေ
the Tomanano, yes, she's all Tiare. You are me, Lord, Gami, the glory, Jamawazi, Yitaino, Suto, Suchi. Nita, the Tomanano, yes, she's all Tiare. Jamazi don't suit you down on your way. We need Jamazi don't suit you down on your way. Bear, while we see no suit you down on we are Yari, Yanela, Yitawi, Yari, Wana, Silamatui, we are Yari, Yanela, Yitawi, Yatana, Siri, Poppy, Yazi, Yatana, Siri, Poppy, Yazi. Sotika Pogui, Pogui, Wazi, Nika, the toe and the Lopana. After the boat, Tabilo, Tia Baume, Tabilo, Abija Baume, Drew Tatime, after the Bogaro, the Karunga, the Tulu, Yavame, Alo Abija Baume.
ကျော်ပြပေးသွားတော့ဒါတို့ဘက်ကိုကျေးဇူးပဲတင်ရှိပါတယ်ခဏလေးနေပါအောင်ဒါတို့ကိုဂုံပြူလက်ဆောင်ပေးမှာဖြစ်ပါတယ်ဂုံပြူလက်ဆောင်ကြီးမြင့်နိုင်အတွက်မကင်လိုင်အေးကိုဖိတ်ခေါ်ပါတယ်ခင်ဗျာဒါတို့ဘက်ကိုဒီကနေပြီးတော့မှစုလုံးငွေကြီးမြင့်လာတာဖြစ်ပါတယ်စုလုံးငွေကြီးမြင့်ထားသူကတော့မမမိုးကံပညာဒါနကနေပြီးတော့မမမိုးကံပညာဒါနဘွဲပဲပြီးတော့ဦးကင်စိုးဒေါ်ဆဆုအောင်နောက်ထပ်ဒေါက်တာတန်းဝင်းဒေါ်ကြည်ကြည်မော်နောက်ထပ်ဒုံမိုးဘိုင်ရိုကနေပြီးတော့မှအားလုံးစုပေါင်းစုငွေ3,500ကျပ်စုချီးမြှင့်ထားပါတယ်ခင်ဗျာဒီဘုတ်ဒီပြီးသွားတဲ့ဆရာရဲ့ဂီတာလေးဒီပြီးသွားတဲ့ဆရာရဲ့မေတ္တာဖြင့်ကုညီကြည်ဆိုတော်ပေးတဲ့ကိုကြီးပိုင်ကိုမေတ္တာလက်ဆောင်ချီးမြှင့်မှာဖြစ်ပါတယ်ခင်ဗျာHello? Okay. ဒီနေ့ဆရာကိုစိုးမွန်းတင်ကိုပဲဖိတ်ခေါ်ပါတယ်ခင်ဗျာOkay,ဒီစုပေးဝဲပြီးည8နာရီဝန်းကျင်မှာကျွန်တော်တို့စာပေဟောတော်ဝဲဒုတိယညစမှာဖြစ်ပါတယ်အဲ့ဒီမှာတခါလေဒီပြောပြချင်တာလေးတစ်ခုကကိုမင်းကိုနိုင်ကကျမ်းမာရေးကြောင့်မလာရောက်နိုင်မယ်ကိုမင်းကိုနိုင်စာတေးရေးတေးစုဆရာအယိုးကိုဖိတ်ခေါ်ထားပါတယ်ဆရာအယိုးအခုရောက်ရှိနေပါပြီဆရာအယိုးဟောပြောတဲ့အလှည့်မှာတချင်းလေးတွေနဲ့တီးပြစုပြဖို့ရှိပါတယ်ဒါကြောင့်တချင်းနားထောင်မြင်တဲ့ပြည်သက်များကိုလည်းစာပေဟောပြောပွဲကိုကြားရောက်နားထောင်ဖို့ဒီခါလေးဖိတ်ခေါ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ကြံရှိနေသေးတဲ့စုချီးမြှင့်ပွဲတွေပြန်ပြီးတော့စပါမယ်အခုဆက်လက်ပြီးတော့ပုံပြောပြန်ပွဲအတွက်ဆုများကိုချီးမြှင့်မဲ့စီစဉ်မဲ့ဖြစ်ပါတယ်ခင်ဗျာဒီစုကိုချီးမြှင့်နိုင်တဲ့အတွက်မကင်လိုင်အေးကိုဖိတ်ခေါ်ပါတယ်ခင်ဗျာ
Okay. Pertama uzung pembiau memang di semua suyasi alaka gue dong lima tadi ada jauh tu mat zimmi cang upek kau barang ya. Salabi, Zauda suyasi de, amaka emodia, Zauda dama masuknya no peko wale. Salabi, nauta Zauda suyasi de. Alaka timo uma, Zauda dan jauh tu mat fusion mimpi aku peko mana? Selabi, tetiak suyasi de, atakan nema, tetiak dan jauh tu mat siu ya aku peko mana? Salabi, pembiau memang dunia suyasi de, atakap dong budong, Zauda dan mak muwa bu peko mana? Salabi, pembiau memang pertama suyasi de, amaka sate. Tadi ada mak yang kita beko mana? Okay, grup orang ni jaya, grup siapa tu? Sini bila makin lagi jadi tuan di sini ada. Sana bila, jenama Mula cama bila dia, pembiau kebiayu, kebiayu mah suyasi dia tahu bila go suci ni bila masih macam mana? Isu go cimi naya tu, ko menyo ko peko war kami ya.
quạt phế con cao mòn tón mù là rồi có cái cô cái lẹ bên có lẹ bên tham gia có rồi cái lẹ tới giờ có đủ có thể liên ta tón cho đâu thá mới sai thò tán cái co lẹ màu vàng nhão này coi là đưa tia có nếu có quan câu của bị thố tôn được tôn ta tia mà chan món on có tính cái còn lại một anh nhỏ rồi cái lẽ bắt thầm có nếu có quan hệ tù tôn sẽ đâu thá mít cao mọi người có tính cái con là của anh nháo rồi cái lẽ bắt thầm một lần còn nếu có quan chui tôn tơ tê giá mù cung lại mà muốn không sao có tôn cái con lại của anh nháo rồi có cua prang như vậy có rồi coi là tất bây giờ dù có quan lấy tác tôn cái gì mà ông thô có tên cái con là bộ anh nháo rồi coi là lưu tia còn nếu có quan câu sót tôn lưu tia mà em chạy môn tên cái con là bộ anh nháo này cái là bắt thầm có dù có quan câu của bị thố tôn bắt thầm cũng lại mà ông môn mà lùi môn tên cái con là một anh nháo này coi là bắt thầm cũng lại mà lùi môn như con cặp dây bọt như con cặp dây một tua Hello?
โอเคဒီမွန်မျိုးသားကျောင်းကကြပြဆူရတဲ့ဒါလေးကသူပြန်ပွဲမှာပေါဝင်ရှင်ပြန်သွားတဲ့မုံကြပြလေးကိုစူပြမှာဖြစ်ပါတယ်ဒီမှာအများစုကအော်ဒီမုံစကားမုံကြပြနားမလည်ဘူးဆိုရင်တော့မှအော်ဒီကျွန်တော်သိတာကကျွန်တော်လည်းမုံစကားကိုဟိုဒီရေးလျောင်နားလည်တာမဟုတ်ပါဘူးဒါပေမဲ့ကြပြရဲ့ဒီကလေးရဲ့ဒီစုမှုရဲ့ပြစ်တဲ့ဂီတဟိုဒီကြပြတန်စင်လေးကိုခံစားနားဆင်နိုင်မယ်ထင်ပါတယ်เนาะဒါကြောင့်ပြောပြပေးရခြင်းဖြစ်ပါတယ်Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
Salabi. Biayo biayo itu sunya cimi mati bare. Isu go cimi bina itu. Jenaro aman tepu ma ko teizo go peko bare, kemya? Okay. Biayo biayo ma pin sama suya sile. Ataka to dutiya dhamma ma tada sui go peko bare, kemya? Salabiro. Nauta zauta suya sile. Ataka nima. Dutiya dhamma chang du ma sumya chezing go peko bare. Salabi. Tatiya suya sile. Alaka gwe domini. Dutiya dhamma ma nunu to zingu peko bare. Salabi. Dutiya suya sile. Amaka long kwandong. KG dhamma ma nuyi tei go peko bare. Salabi. Biayo biayo ma patama suya sile. Ataka gwe bodhiza parama dhamma ma nangde san u peko bare, kemya? Hello? Su ông nè cha. Ê, hộp đi. Hộp đi thế này. Thế nào quẩy không phải là chào. Là kém mà sù đá nè. Là kém sù đá nè. Dương Ly. Dương Ly. À,谢谢啊。谢谢啊. Emily, 谢谢啊. Okay. Biayo biayo ma parama suya shi dwa de pile ma nangde sahu ga ni lo ma tu parama suya shi dwa de kbya le ne pyo pi ma phitပါတယ်ခင်ဗျာ.
ကျွန်တော်တို့ဒီနေ့ကျင်းပပြုလုပ်တဲ့စာပေမြတ်တို့သူများနဲ့ရပ်ပတ်တင်ပွဲများစုပေါင်းကျင်းပတဲ့စစ်သူရဲ့အကြပန်းပကြီးပုံပြောကြပြရုပ်ပြပွဲမှာစုချီမြင့်ပွဲပဲစုချီမြင့်ပွဲခန္ဓာအောင်မြင်စွာပြီးဆုံးပါပြီခင်ဗျာဆက်လက်ပြီးတော့ကျွန်တော်တို့ဆက်ပြီးတော့ကြံရှိတဲ့စီစဉ်ကတော့စာပေဟောပြောပွဲစီစဉ်လေးပဲဖြစ်ပါတယ်